ลูชินโนสตาร์ลูชินโนสตาร์อูดิชูนี่จ้ะเดะชิตอปริตัตปองมงคลบาลูปรมาอู้สวาเปียวจาไปยาสิครับผู้ซีเออ้าอุดันเลยครับเนี่ยอ๋อดีซีซั่นนี้ก็ตะนรุพันธามีมาจิชูเนี่ยปริตัตดิดีซีซั่นกูไม่จิอ่ะเองสิทธิ์แท้มาตะมิ้วผิดเนี่ยอ่ะเดะอซีซั่นนี้ตะคู่ผิดไปเลยจานวนไม่หยอดเลยโซว่ามั้ยหอบป่ะครับเนี่ยจารุดีซีซั่นอ่ะพี่ลูชินโนสตาร์สุดาโอ้ปิ้ลุกแก่ล่ะหอบแก่อารมณ์จารุเซซุนี่ตะคู่ดอกมา ပြေလို့စွန့်လာခဲ့စွန့်လာခဲ့ပြီဗျာစဉ်းစားမပြတ်နော်ဟုတ်ကဲ့ဗျာဟုတ်ကဲ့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 ဒီစီစီလေးကိုကျွန်တော်လူရှင်တော်မျိုးဆက်တက်ကလေးဒီနော်ပေါ်ထွေးရွဲ့ဒီရွဲ့ချင်းနဲ့ဒီစီစီလေးကိုတင်ဆက်တာဖြစ်တယ်လောက်ကဲ့တိုင်းနဲ့ခေးရရောက်တာဟာဒီကနေပြီးတော့တက်သွားတဲ့လူရှင်တော်တွေကလည်းဒုနဲ့ဒီဟာပရိသတ်ကဒုနဲ့အဝေးပဲဟုတ်ပါကောတ
啊，白砖的漆屋。没那么激烈的。那主要的红板的 orange。我那都是来大理的呢。包门的 living 的呀。啊，多少年大理的？多少年的玻璃？开家欧洲的嘛，我滴了，东南工人西面面怎样？我们都还在努力的呢。啊，边一山边一边家没可怜的。对，古代的呀，高速人家都路。好的。现在我来高速里了，人家没变。啊，可怜的不要得嘛。OK， 高速嘛了，现在路边面就是那里的啊。One, two, three, two. $30. Ha, Sina ne, Soji. Kong ya? Shui-ja ne, Shui-kong. Okay. Wan-pa ne, Kong-jai. Kuzi, dinero li, di atueri ya. Hala, tu nai ku ne, piyai jeme. Janu piyai mwetu khulu piyau lu ya wa. Ame, di khaliri ma, chichi ha kong ne no. Okay. Yau dao, anu bi niya ya la piyai na. Okay. Misiya se kiri thara mo pu. Ha, di yau liya. Siya kong dewe, bang hong wang liri wa. Ta po biya. Adi atueri, chudu, te wai ji yao me biya. Okay, I don't know. Jangan duduk ni, macam ni ya. Okay, kemia. Oh, di bawah aku jual minyak ni ada. Lusi nawi usin ba. Haba. Orang ni ada jual di sini yang sangat jiwa bau datang ni ya. Sekarang lusi nawi ni. Okay, pada ya jilin tu bau jual ni dua kali ada lusi nawi. Di bawah ada jual lusi nawi uang jual. Sumbang uang jual. Sumbang uang jual tu yang saya tu uang dua tu uang dua tu. Okay. Saya sedaya pakai. Okay. Di bawah ada jual lusi nawi. Usang mo, hoba. Oh, tu ya dah tu jom mau sang lain. Okay. Nak kena? Okay. Jangan tayar cuci ni tu seno iya. Tengah keliru tu. Okay. Biar apa cari, mah beja. Tiapai mo, mah beja mah tayar cuci ni apa cipar eh? Okay. Perasan buat ni mah. Siapai mo, cuci ni apa? Dua ni. Hoba jauh. Siapa beja? Okay. Permasalahan siapai mo, dua aro. Bawang ni, bawang si. Ha, bawang bawang si. Okay. Jangan dua ni jadi dua ber. Okay, kena. Naga panjau ni cium. Ha, tu dua nama sahul ya. Tu lo piai mo, kau si aro. พยาสุยาสีเย่ไม่เจ้าเจ้าอยู่อะไรที่เอกของสิ่งลิบออกมาตุลุชี้ยาลิบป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 ล
တာလီနာမည်ကဘယ်လိုခေါ်လဲပေါ့စီနဲ့ပေါ့မုတ်ပေါ့မုတ်ပေါ့မုတ်မိုက်စားတာခလေးကြီးကြံစားခြင်းစိတ်တူပေါ့ဒီဘက်ကခလေးနေမိတ်ဆက်ပါဘောတာလူနာမည်ကပိုင်ကျော်နဲ့ပိုင်ကျော်နဲ့ချီဦးဟုတ်ကဲ့ခင်ဗျာနေ့နေ့ကောင်းနေပေးတာတော့ဖျားသူရနေရဲ့ဆိုတော့ကောင်းစီအောင်မှာပိုင်ကျော်နဲ့ချီဦးရဲ့ပြည်လုံးလေးများအားနားစင်ခံစားတော်မူကြပါခင်ဗျာဟ
ဖျားသူစတားချူပြီလို့ကျွန်တော်ဆိုမိဖျားသူစတားချူပြီလို့ကျွန်တော်ဆိုမိအချင်းငါချင်းရှင်းများတော့စိတ်ရင်ခံမပြောရရင်တို့ဆရာတွေများကျေးဇူးတွေပါဆရာတွေကျေးဇူးအခုမှတည်တာငက်ချိန်တန်ပြီကိုဟုတ်ကဲ့ကျွန်တော်ငက်တော့မှာကျွန်တော်လှုပ်လာပြီလှုပ်လာပြီခေါင်းတော့ဆိုတဲ့အချိန်ငါဆရာတွေကတခါလဲမာပြီးသားဘယ်တော့မှမနောက်ပါနဲ့ပြက်လုံးမပြက်ပါနဲ့လို့တခါလဲမာထားတယ်မှတ်ထားခေါင်းတော့ဆိုတဲ့အချိန်မနောက်ရှက်နဲ့ကောင်းကောင်းမုံမုံနေဟုတ်ကဲ့တို့ဆရာတွေများကျေးဇူးတွေပါမနာရခင်ဗျာမထင်ညပါနဲ့မဟုတ်မနာရမထင်ညပါနဲ့တည်ငါရဲ့ကစိတ်တရဟောဝါနဲ့မတော်တော်ဖွဲ့စည်းပါထောင်အလုံးဖွဲ့စည်းပါထောင်ဘဝင်မီတစ်ခါလောင်းတော့ဘဝင်မီတွေလောင်းတာဟုတ်ကဲ့ဟုတ်တယ်နော်မင်းတို့အဖွဲသီးတွေထောင်ရတယ်ဖူကွဲရတယ်ပြန်ရောက်လာတာပဲရွှေစတားကိုဟုတ်တယ်နော်ဟုတ်ကဲ့ဘဝင်မင်းတစ်ခါလောင်းတော့ဟာဒီရွှေစတားစီပြန်လာရတယ်ဖယားစုလို့ချိန်မရသေးတော့ဘာကြောင့်ဘာများချိန်မှာဖယားစုလို့သာချိန်မရသေးတော့ဘာကြောင့်ချိန်မှာတော့ဟာဒီရွှေစတားဆိုတဲ့နေရာကြီးကလေကျွန်တော်တို့လူရှင်တော်တွေကိုမွေးထုတ်ပေးတဲ့နေရာဆိုတာမမားပါကြတာမလို့ပိုင်ကျော်ချူကဟောဒီနေရာကြီးကိုဖျားဆူလို့သာချိန်ပြီးတော့ဘယ်တော့မှမစော်ကားပါဘူးဆိုတော့မြင်းနဲ့ငါနဲ့ကဟုတ်ကဲ့ဖျားဆူလို့ချိန်ပြရသေးတာဒါဟဲ့လုပ်လေပဋိကံပြောလေပဋိကံပြောလေမရေးလာဘူးဟာရောမရည်လာလို့မရဘူးလေငါခုနောက်ဆိုပြီးမင်းကပရိကံပြောအောင်ပဲဒါထုံးစံအလကားစားတာကိုညီကလေးချင်းမလို့အဲပရိကံလွယ်လွယ်လေးပရိကံအဲလက်တန်းပြောလို့ရလက်တန်းဩအဲ့လက်တန်းပြီးပြောလို့ရမစက်ကပြောရမှာပရိကံလက်တန်းရွှတ်လို့ရအေးအပ်တယ်ရွှတ်ရွှတ်ဟုတ်လားအေးအပ်တယ်အခုကျွန်တော်တို့ရောက်နေနေရာခင်းနေရတယ်ဒါလူရှင်တော်ရွှေစတားပြန်ခွဲလူရှင်တော်ရွှေစတားပြန်ခွဲမှန်တယ်အာရွှေစတားတွေပဲခဏတိလားအေးအဲ့ဒါကတော့မသိဘူးပါအဲမရွှေစတားတွေပဲမရွှေစတားသွားဝင်လို့ရှိရင်အခုဆောင်ရတယ်ဟာဥပ္ပဝါဆိုင်ခွင့်တော့အတူတူခွင့်တာကိုမရလေအေးကာဥပ္ပဝါသွန်းနာမယ်နဲ့အတူတူဝင်မလားကွာမာဝါလို့အခုမဆောင်ရင်ဝယ်ဝတ်တာအများကြီးပဲကျွန်တော်လည်းနဲ့ပါဝါလို့ဟဲ့လို့လို့ပါရွှေစတားတွေပဲကရွှေစတားအမတန်မှအဓိပ္ပာယ်ရှိတယ်ဗျဘာလို့ကရွှေစတားတမုန်ကကြီးမားတယ်အော်ရွှေစတားတမုန်ကကြီးမားတယ်အေးစတားဆိုတာဘာလို့စတားဆိုတာကျဲလေအော်ကျဲဟုတ်တယ်ဟုတ်တယ်ရှင်လုံးတမုန်ကကြီးမားတော့ကျွန်တော်တို့လူရှင်တော်လေးတွေကိုကျဲပွင့်လေးတွေဖြစ်အောင်ဟောဒီရွှေစတားကမွေးထုတ်ပေးလိုက်တာခင်ဗျားမသိကြဘူး။အော်အဲ့ဒါကြောင့်လူရှင်တော်ရွှေစတားလို့ခေါ်တာ။ကောင်းပြီလေ။ကောင်းလိုက်တဲ့ပရိကံပါ။ဟုတ်ရှင်လေ။ရှင်းလား။ရှင်းလား။ဟောလေကောင်းတယ်။အကောင်းရတာဖျားဆူရစီရဲ့ကောင်းစဉ်။အော်ကောင်းတယ်ဗျာဖျားဆူရစီရဲ့။ဟုတ်တယ်။ကျွန်တော်ဖျားဆူခင်ဗျားကိုမလိန်ပြောမယ်။ဖျားဆူကျွန်တော်မလိန်ဘူး။မလိန်ပဲပြော။ကျဲမလိန်ပဲပြော။ပြောပြော။ကျွန်တော်ဖေလေ။ဟိုနေရကျွန်တော်ဖေ။ပကူကပြီလားတာဂီတာ။မော်လမဲကဖေ။ဟုတ်တယ်။ရင်ဖေကြီးကကျွန်တော်ဖေပေါ့ဗျာခင်ဗျာ။မသိဘူးလေမင်းကတွေးတယ်လို့ဟာအဖေနဲ့ချောက်ခွန်နေလို့မင်းဖေတွေမှတ်တာပေါ့ငါ။သူကျွန်တော်အဖေလို့ခေါ်တာကအဖေဆိုတာအဖေနဲ့အသက်ကြီးရွယ်သူဗျာ။လူကြီးတွေကိုခါတော့ကထားပြီးကျွန်တော်ကအဖေလို့ခေါ်တာ။ဩော်ထားတာမဟုတ်ဘူး။ထားမဟုတ်ဘူးဒါမှတ်ရအောင်လို့။အမနောက်နဲ့မနောက်ဘူး။ဒါပြော။အာကျွန်တော်အဖေဖေလေကျွန်တော်ဖေဟိုနေရကျွန်တော်အိမ်ရောဖေအောင်မင်းကချင်းဝင်ရအသုံးမကျအောင်လေ။အမဆင်းချာနေချာအဖေကျွန်တော်နေချာရတယ်ပြီကျွန်တော်ဒီမှာဆင်းမယ်ဆင်းမယ်ဒါပေမဲ့ကျွန်တော်ဒီအိမ်ပေါ်ပြန်တက်လာတဲ့နေ့လားကျွန်တော်ခန္ဓာကိုယ်တစ်ခုလုံးရွှေတွဲလဲငွေတွဲလဲမပါဘူးလေပယ်တော့မှမတက်ဘူးဆရာစုရလို့ကျွန်တော်ဆင်းဆင်းသွားတယ်ဟောမင်းသစ္စာဆိုပြီးဆင်းလားအိမ်ပေါ်ဆင်းနှစ်လပဲကြာတယ်ဟောခွင့်ပြောပါပြာပုံတို့တိုင်းဟောလေဘာပြောနေလဲအဲ့ရုပ်ပေါက်နေတာဟောလေကျွန်တော်ချူပြန်တက်လာအိမ်မို့ဟောအိမ်မောနှစ်လပြည့်တော့ပြန်တက်ဖယားစုပြောတဲ့အတိုင်းမရွှေစွလုံးငွေတနေတက်လာတာဟောဟာရအဲ့ဖယားဟန်းဒီကဟောတာရင်ပြန်အောင်လိုက်တာဟောပြွှေတော်ငွေတဲ့ပြည့်နေဒီလောက်ရွှေတွေများတာကွာမင်းကိုပိုင်ကလေးတော့ဝယ်မစည်းလာဘူးအေးဗောအဖေတို့ခိုးမဲ့ပြလိုက်တယ်ဟာပြောလိုက်ကားအတူဝယ်မရဘူးလို့ဟုတ်တယ်ကားအတူရအောင်ဟုတ်တယ်ဟောမင်းရွှေတွေလည်းအတူနေပေါ်ခါတာဆိုဟုတ်လားအေးအမှန်တော့ပြောတာခလားဖယားစုဆိုတာမချိန်ရဘူးမချိန်ဘူးဟာဖယားစုဆိုတာမချိန်ကောင်းဘူးဖယားစုဆိုတာတကယ်စူးတတ်တယ်ဟုတ်တယ်ငါရဲ့ကွက်ထဲမှာရှိတယ်အဲ့လူကဘယ်တော့ဖြစ်စကားပြောလိုက်ဖယားစုကတည်းကွာဖယားစုကတည်းကငါပြောတာအမှန်ပါဖယားစုကတည်းကငါမလိမ်ပါဘူးကွာဖယားစုကတည်း
အမြဲတမ်းဖျားသူ့ဟာတည်းအထည့်ပြောတာဒီနေ့လည်းတော့ဘုံသူအဲ့လိုကားတိုက်တယ်ငါအဲ့လိုဖေးုံသွားတာပဲအဲခမည်းအဲ့ဒါဖျားသူ့လားမှတ်ထားလို့ခမည်းကိုဖျားသူ့လားလို့ခမည်းကိုချိန်လို့လို့ဟုတ်တယ်တော့တခုံးမဲ့ပြန်ပြောတာဟုတ်ပါဘူးပါတယ်ငေးလို့တယ်ဟုတ်တယ်ငေးကတော့ကားတိုက်ပြီပါဖျားသူ့မလိန်ကောင်းဘူးမလိန်မလိန်ဘာလို့လဲဖျားသူ့ဆိုတာငါရဲ့ဘက်ထဲမှာရှိတယ်တာအေးဆိုတော့တာအေးအဲ့လိုကြတော့အမြဲတမ်းအမှန်ပဲပြောတာကိုနေ့ကငါစီလာတယ်ကိုပိုင်ပြောတယ်ကျွန်တော်ပြားရည်လာရောက်လာတယ်ပြားရည်လေးတပလင်းလောက်ဝယ်ပါဦးလေငါလို့မင်းပြားရည်ကစစ်လို့လားအိုးရဲတဲ့ဖျားသူ့စစ်ပါတယ်ဗျာတဲ့အဲ့ဒါပြားရည်စစ်ပါတယ်အဲ့ဒါလည်းငါ့ဒပလင်းပေးလို့ဘလောက်လဲ6000ကိုတဲ့။ဟာရောက်ပေးခဲ့တဲ့ဘက်ကမင်းလာရောက်တာ4000လေးဆိုငါ့ကိုပြန်ပြောတယ်။ဘာပြောတော့ကြားနေဈေးတက်တယ်ကိုကတဲ့။ကြားဈေးတက်တယ်ကြားရေးရောကောင်းမလား။ကြားစားရှင်မုံရောကောင်းမလား။အဲရှင်မုံဈေးကြီးတော့ကြားနဲ့ဘာနဲ့ပေါင်းရတာ။ဟုတ်ပြီ။ငါ့ကိုထောက်ပေးတယ်။မင်းပြန်လုံးရှေးရတာကွာ။မင်းထောက်တာ။ဆက်ဆက်အရှိပါလေ။ငါတို့အမှန်တိုင်းပြောအမှန်တော့ပြောမယ်။ဖယားသူကြောင့်ပဲပြော။အခုဖြစ်ပေါ်နေတဲ့ဟာတွေကျွန်တော်တို့ပြောမယ်။မြန်မာနိုင်ငံကြီးမှာဖြစ်ပျက်နေတာ။ဖယားသူကျွန်တော်အမှန်တိုင်းပြောမယ်။အမှန်တိုင်းပြော။โอเคမလိုက်ပါနဲ့။မလိုက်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 ဘူး။ကျွန်တော်တို့မြန်မာနိုင်ငံနဲ့ဝိုင်းမဲလိုင်းကားများအမအေကုန်များတက်၍စီရတာအလွန်မှန်မှကျွန်တော်တို့စိတ်ချမ်းသာပါသည်ဟုဖိဟစုကြင်ရပါသည်ဒါပေမဲ့ဒါပေမဲ့အရင်ကားဟောင်းများကိုစတေကပြောင်းခတ်တချင်တာဖြစ်ပါသည်ဟုတ်ကဲ့မင်းဖိဟစုမင်းဖိဟစုမှာဆိုလို့ကျွန်တော်ပြောတာမပြည့်စုံဘူးကျွန်တော်ပြောတာမပြည့်စုံမပြည့်စုံနေမင်းပြောတာမှားနေတယ်လေအရင်ကားဟောင်းနေစတေကပြောင်းခတ်ထားတယ်လေအဲ့ဒါဆောင်လို့ဖတ်ပါပြောတယ်မပြောနဲ့ငါပြောပြမယ်အဲယခုရွှေစရာပြိုင်ဝဲရွှေစရာပြိုင်ဝဲပိုင်ကျော်နေခြေခုအတွေ့အထိရွှေစရာကိုပထမစုကိုရယူမည်ဟုဖယားသူချိန်ဝတ်ပါသည်ဒါပေမဲ့ဒါပေမဲ့ကောင်းသူပြောတာထောက်ခံပါသည်ဟုချိန်ရပါသည်အဲ့ဒါအဲ့ဒါကောင်းလို့ပြောပါကောင်းကောင်းပြောတာခမရအဲ့တော့ဒီလိုလို့ဥကငါတချင်းလေးနဲ့အဲအချင်းလေးနဲ့ဆက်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 လိုက်အမှန်တိုင်းလေးဆိုဆက်ဆက်အမှန်တိုင်းအမှန်တိုင်းဆိုတာတကယ်ဆိုဒီဘွယ်ဟာတိုင်ပေးတဲ့မတွေ့တာတို့တွေနှစ်ယောက်လုံးကရေးကြည့်တာတိုင်ဆိုင်ရာဟိုအတွဲကိုအရှုံးမပေးနိုင်ဒီဘွယ်မှာဆရာများတို့ရဲ့ဟိုအတွဲထပ်မတွေ့ဟိုပူပေးပါမိုက်တယ်ကွာတိုင်ရဲ့အလားအမတ်ကောင်းလားဆက်စုံဆက်စုံမိုက်တယ်တကယ်ဆိုချစ်ဦးဟာယူလက်ကထွက်လာတာလျှောက်ကားတာမနေတော့ခါဒီပွဲကြီးကိုသူမိုးတွေစားဖို့ချင်ဟာပြိုင်နေလားမင်းမင်းမင်းကတ်ကတ်ကျွန်တော်အဲ့လိုပြောတာပြောတယ်လေကြားတယ်ကျွန်တော်လည်းပြောအမှန်တိုင်းပြောတာကျွန်တော်လည်းအမှန်တိုင်းပြောတာကျွန်တော်လည်းဖျားစုခလည်းအကြောင်းကိုအမှန်တိုင်းပြောမယ်အပြောတယ်ရတယ်ဘာလို့မယားကိုသစ္စာဆိုပါမည်ချူကျွန်တော်ဟာအမှန်ပါပါသည်ဟိုကြောင့်ဟိုတည်ပါပြီဒါပဲမကြမ်းပြတာလေအဲ့ဒါကြမ်းမင်းကဆရာရင်းနဲ့ရန်တိုက်တာကိုတော့ရန်တိုက်တာမဟုတ်ခင်ဗျားကဆရာမင်းကန့်နေတာခင်ဗျားဟောအဲ့လိုလားကျွန်တော်တော့မပါဘူးမင်းဘလောက်ရန်တိုက်တိုက်ဘာမှမဖြစ်ဘူးဆရာနဲ့တပည့်ဆိုတော့တပည့်ကတောင်းမယ်ဆရာဆိုတော့ချေးရေးပေးရတယ်ဒါပဲမှတ်လားခင်ဗျားချေးရေးမှတော့မထင်ပါဘူးတော့ချေးရေးမှာပါမင်းကချေးရေးမှာပါလောခွင့်လောပါဆရာနောင်နာဆိုတာနောင်မရသမီးမို့ပါဆရာတော့အဲ့ဒီမျက်နှာမဟုတ်ဘူးခွင့်လောပါဆရာနောင်နာဆိုတာနောင်မရသမီးမို့ပါဖွေတွေကကွဲကြံရလဲမရှိစတားကိုရင်ပြုအခုတော့ဆရာအခုတော့ဆရာအခုတော့ဆရာလူရှင်တော်များရဲ့အနာလက်ဒီလန်ကြီးကိုပေါ်လွင်လာပြုတ်လို့ပေးတဲ့ချွေစတားပြိုင်ဝဲကြီးကိုသာမမေပါဘီအပြည့်ရှိကခွင့်လွတ်တော်မူပါကျင့်တော်တွေ့လဲဆရာတွေအားကျင့်တော်ဟမ်ဘူးတော့မလားငါဆရာတွေကောင်းမယ်ဟောဤတောင်းမယ်ဆရာတွေငါတို့ကပြောပြီးကြာပြောမယ်ကျွန်တော်တောင်းမယ်ဆောင်မင်းအဲ့လိုမပြောနဲ့မပြောဘူးကျွန်တော်မဆရာမရှိလို့ဘယ်သူကတောင်းမယ်ဆောင်ဆရာတွေကိုမစော်ကားနဲ့မစော်ကားပါဘူးရှိမှမရှိလားအဲ့ဒါလေအခုထမင်းစားနေတာဘယ်သူကြောင့်လဲအာကျွန်တော်စိုင်းမွေးတဲ့အမြင့်ဝင်ကပြီးစားနေတာခင်ဗျားဒီလိုလေးရအဲ့လိုမဟုတ်ဘူးလေဟုတ်တယ်မင်းထမင်းလုံကြီးတာဘယ်သူကြောင့်လဲအဲ့လိုအာဒါတော့လက်ယူစားလေကြီးကြီးစားနေတော့ဟာမဟုတ်လေဟုတ်တယ်မင်းတို့တင်မင်းနဲ့ဆရာတော့ရှိမှာမလားမင်းအခုပြင်ပွဲတွေကလည်းဒီပြိုင်ပွဲတွေလာလည်းကဲမင်းပြက်လုံးတွေရတယ်ဘယ်သူစီရရပြက်လုံးကလည်းမျိုးလေးစီးထဲမှာအခုဝယ်လိုက်ကျွန်တော်ဒီဗီဒီယိုထိုးကြည့်အာမင်းကျွန်တော်လေးညမအားလေးအပြင်မှာပြက်တာပြက်လို့မယ်လို့ကျွန်တော်လေးဟာမစော်ကားနဲ့မစော်ကားပါဘုရားဆုမယ်မစော်ကားဘုရားဆုမစော်ကားဘူးကျွန်တော်ဘုရားဆုမယ်ဘုရားဆုမယ်မစော်ကားဘူးဘုရားဆုခဏနဲ့တော့မဆုဆုလားဆုလားမဆုလေဘာဖြစ်လဲမဆုဘူးညောင်းလာခဲ့တင်းလိုက်ပြီတရားဘုရားကြီးတရားလေကျွန်တော်ကဆရာမရှိဘူးဟာဘုရားဆုတွေရှောက်မကြိမ်နဲ့ကျွန်တော်တွေ့တွေ့ဟာဟင်းကျွန်တော်ဘူးဘာဖြစ်လဲအာသမင်းသားများလည်းသမင်းသားများလည်းကောင်းနေတော့ရအောင်ဟုတ်ပါဘူးအောက်လေချောင်းနဲ့တင့်ရေလေးတစ်ခေါက်တော့တိုက်ပါရှင်
ตัวเนี่ยเสียเลยตัวเนาะอะไรไม่รู้อ่ะตัวเลยชูไม่เสียเลยไม่ซอกาเนี่ยแค่นี้ใช่มั้ยพญาสู้มั้ยลูกอ้าวเอ้ยอ้าวเมียวมาเปล่าเลยแต่เนี่ยเสียธรรมะสุดแล้วเปโดมาไม่ซอกาอ๋อโอเคเสียเอาเมตุซอกาหลุมีไอ้หลุเพิ่นน่ะงาสู้ได้ก่อนเปโดมาเสียเลยไม่ซอกาเลยอยู่งาถ้าเสียเลยซอกามีแก่แต่ชื่อแก่หลุเนี่ยงาเลยไม่รู้ต้วยอ่ะมาดีอ่ะพญาสู้เจ๋งเลย ไอ้เอ้ยอะไรเนี่ยเนี่ยเนี่ยอายุเนี่ยไม่เก่าลีบาเป็ดนี่พี่เจ้ามาแล้วตองมาแล้วจนเราตองมาแล้วตะตาวายตะตาวายพี่เอากันมาแล้วเมื่อก่อนจองมาแล้วตองมาแล้วนี่มันตองมาแล้วตีร้องมาแล้วเสียเสียเลยกูแล้วกูก้องๆฉีซ้ํามาเปียอ๋อลีแจ่นี่บาเลยกูมาตีจิ้วตัวแล้วเสียเลยกูเยมาสอกามีแก่ล่ะจีตองมาบาเลยโหลจนเราจนเย็นเนี่ยตะเก้สันน่ะมาแล้วตองมาแล้วตะเก้โหลจนเย็นเนี่ยมาปาเกอูโหลโมจูปิดบาเลยเปีย โอเคดิปัญญาล่ะอ๋อเราตะลุซาวตุจีซุเนาะแม่นๆแทงผู้ตุตุดีกบ้าจีโลมีหลุปูบาเลยโหลมาเลเซียเราเปียยะฮอกแกเลยเปียฮอกแกเนาะดิชวยสตาร์จีเนี่ยเราโหลชวยเราน่ะมาเก้งจ๋ามาเก้งไหนลงเนี่ยไอ้ชวยสตาร์ก่วยดิชวยสตาร์ก่วยทุบไปได้ลูชวยเราดิฮอกแกเอาเถอะเนาะแม่นๆเอาเถอะเนาะเมียสุโลก็เก่งเปียดิเปีย บาดีเนี่ยเจ๋งเลยสรุปเราหนีกูเนี่ยฮอดิชวยสตาร์จูมันไม่ผ่าผู้เยลูกเจ๋งโซยิงปั่นจอจูอะตั้วด้วยหาตะเลออีญะเจนาคุณดิบาเสียรุอีฮะใหญ่ตัวแล้วคลีดิจ้ะตะเก็ดกูเปียเปียลงนี่เมียไหนๆชุกๆนี่ลุบตัวปั่นจอเนี่ยชีอู ဟုတ်လားခလေးတွေကလေတကယ်ခင်မိပါတယ်အော်သူတို့ခင်ဗျာပြက်ကလည်းပြက်ဟုတ်တယ်ကောင်းစီအောက်ကလည်းညွတ်ထွက်သွားမှလည်းကြောက်ဟုတ်တယ်ကောင်းစီဘက်ကိုပြန်ဝင်ဟုတ်တယ်အတိုင်ဖောက်ကလည်းညီးဒါလူရှင်တော်ဆိုတာဒါပဲလေတကယ်ကြီးရလဲဟုတ်လားဟုတ်တယ်အဲ့လိုကောင်းစီအောက်ကနေတော့အတိုင်ဖောက်နဲ့သူမစ်စတစ်ခေါ်တာပေါ့တယောက်ကအပီတယောက်ကအခန်းညီညွတ်လိုက်တာကွာတကယ်ကြီးရလဲသူကြီးရပါတယ
ကူညီပံ့ပိုးတာကတော့ဖရူဇာအေးမီတုတ်ကွေးဖြာနာပျောက်စီပဲဖြစ်ပါတယ်။မှန်တယ်မှန်တယ်။ဒီဖရူဇာဟာယာဒီမွေဖြစ်တတ်တဲ့အေးမီချင်းဖြာနာကိုက်ခဲချင်းနှာစေးနှာပိတ်ဖြစ်ချင်းထိရောက်မှုအရှိဆုံးအမြန်ဆုံးတက်တာပျောက်ကင်းစီပါတယ်ခင်ဗျ။ဖရူဇာမှာဆိုးကျိုးများကိုပေးနိုင်တဲ့ဖီနိုင်းပရိုပါနော်လ်မင်းအော် PPA အင်္ဂလိပ်လိုအတူကောက်ကြတော့ PPA ပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီ PPA မပါဝင်ဘူးဆိုတဲ့အကြောင်းကိုလည်းကျွန်တော်ပြောချင်ပါတယ်မှန်တယ်ဗျာအဲ့ PPA ဆိုတာအုံနောက်သွေးညှိုးစီးမှုတွေဟုတ်တယ်ပြည့်ပြချင်းပေါ့ဗျာဟုတ်တယ်ပြီးတော့စိတ်ကြောင်ကြောက်ကြပြည့်စည်တတ်တဲ့စိုးကြိုးတွေကိုပိနိုင်တဲ့အတွက်ကြောင့်နိုင်ငံတကာလည်း PPA ပါတဲ့ဆေးကိုရှောင်ကျင်ကြဖို့တိုက်တွန်းထားတယ်လေဟုတ်ပါတယ်ခင်ဗျာအဖရူဇာမှာဒီစိုးကြိုးတွေပေးတဲ့ဒီ PPS မပါဝင်တာကြောင့်မိသားစုတွေအားလုံးဟာစိတ်ချယုံကြည်စွာတုံ့ဆွဲနိုင်ပါတယ်ခင်ဗျ။အော်ဟုတ်ကဲ့။ဒါကြောင့်ကျွန်တော်တို့ကျမတို့ရဲ့အေးအေးမီတုတ်ခွေးဖြန်းနာခြင်းဖြစ်ပြီးဆိုရင်ဘုရားပဲတော့ဗျာ။ဘုရားကိုပဲတန်တပြီးတုံ့ဆွဲကြပါတယ်။ဟုတ်ကဲ့ခင်ဗျ။အတိအောက်ဆုံးနဲ့အမြန်ဆုံးတတ်တာပျောက်ကင်းစေမှာတော့ဘုရား။ဘုရားပါပဲ။ကဲနောက်တော့ကိုစည်းဟုတ်ကဲ့နောက်တော့ရှင်ပြိုင်မဲ့ကျွန်တော်တို့အဖွဲရတော့ပေါင်မုံနဲ့ပေါက်စီပေါ့ဗျာ။အော်ပေါင်မုံပေါက်စီဟုတ်ကဲ့ဟုတ်ကဲ့ကိုစည်းကဲပြောပွဲလာပေးသားဒီခင်ဗျာ။ဟုတ်ကဲ့ကျတော့ပေါင်မုံနဲ့ပေါက်စီတို့ရဲ့ဟုတ်ကဲ့ဖျားစုရပါသေးဆိုတော့ငေါ့ကောင်အောက်ကနေပြီးတော့ဘလို့များပြက်လုံးလေးပြင့်မယ်ဆိုတော့ရှူသားအားပေးကြအောင်နော်
好吧。到你我的表水，到你我的表水，怪了姐也在送你。刚才别的毛病呀 ？OK， 今朝都吃不着的，刚才你也跑来了呀？哎呀，是啊的。OK， 哎呀，是啊，可能今朝没来嘛哦。哎呀，是啊的，可能今朝没来嘛哦。帮忙的帮谁呀咯？今天对马伯爷呀，新加坡嘛安呀，云南别的，马来西亚马伯爷咖啡变烂了嘛？看呀，今朝都来见面，拜坐呢，吃午饭咯，变龙的答应，南蛮的吃，咖啡贵了没得变，还要煮饭的，今朝没来嘛？看呀，你好。哦，我讲那路，现在他妈的车没得了，工资里也发的了呀？黑鸭子啊的，黑鸭子啊的，哦对嘞，我们也把你笑累你了嘞。好不，黑鸭子啊的，对吧？没累那他，我见那嘞。啊不，他妈现在我也没累。没，我累没可能吧？怕嘞，俺都怕嘞，我车没的，怕的伢的，我。那那路线样，你怕别的不？他妈，他妈，那个伢多好的嘞。今天俺黑鸭子啊的，不会我得么搞？哦，怕嘞，啊不会，你问那点不会的。今天他妈不会的搞路，啊，不会的搞路，他妈三件都是一样，为啥的嘞？黑的，三件嘞，七十样嘞都。哎，俺三件不老贵呀。我三件呀，十刀呢，都没。冇嘞，十刀呢，都刀。我不熬，为的话十刀没白要嘞。我话你么讲嘞，为的嘞，第二你么讲嘞，为的嘞，我为的啦，都没老实。好路了呀，那就十刀呢，都没。哎路啊，好的。咱们这边只能就一杯要么咯。啊。老闹的，没那个那别忘了，把酒杯扬了。哎，叫那雷门啦！啊，不要弄了，没见过那个酒壶啊！哎，别别吧，或者你看那叫那鸟不拉开来的哩？看那山的那哩？哎，那么背包啊咯，背包的哩？哦不，看那叫那爬开走。我这里个背包碰到的话，我爬开来不？哎哩，背包那些鸟不拿的呀？哎哩，爬没落着？山背皮的，我山背的没在落。哎呦，不拿嘛，爬背啊落的，阿拉奥塞的。哦，哎呦，我不会背啊！啊，那背嘞旁边有三个零嘞，穿没没见的，脚也不高的。好了，啊，那脚基本累啊！哦，哎，把它卡高哦。哦，那都看三个零穿着，那那个白衣的有稳带来的。哦，啊，那师傅都太背了呀！好了，啊，那么哎，背包的跟上的不得比如困难到家的。哈，背上要背嘞包多了没？哎，不要说包是没累么？好，没累么？那没累了，累了吧？没累，没累，跟那个金牙姑娘去洗澡没？哦，没有，就那把跟那个金牙。哎，也带没？跟那个金牙。那个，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 摸就完了，好了，摸就也真就下来了。哦，没有别的，没那个嘛不，这种我们听不。啊，没有我们听不，都我听嘛喽。人家说的，这种不听不。哈，摸就别的没啊，没听不，怕别了喽。这种摸就来了，一点道歉了。摸就，这个，哎，都没有没有的。哦，没这样的呀，没听不喽。就是这种那边话了，好了。哎，这样的呀，哈，没那上来了。哎呀，没那啥，没那看上嘛。我那，我那，这里的不好啊。哎，没那啥了。喂，俺没那少的哩，光俺没那少，没别的吧？这努力面过，经济过钱，你知道吗？经济过多的呀，经济过多的呀呗，没那那不会话便宜。哦，搞到一月差这样啊，得了不要的。我的呀，别给我了，别给我，你没来劲。搞到唱片啊的了呀！啊，那这边真的，哎，他们家哎，这样啊的，真的是热乎吧？但是你猫年了。啊，没有，搞的这边都没撇步。但是人家他们家，搞的这边都没有的哇。他们家的这样啊的了。哎，俺这样啊的，除了压他的，搞到的压他，搞到把。到的一边，哎，到的，他们家我有点麻烦。到的一边压他呀。哦，哎，有了。好的，他们家啥？不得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 不
อ๋อมาแล้วเนาะมาแล้วเนาะอ๋อขาด้วยยาวเลยยาวน่ะอะเปลี่ยนลงชาหลูอินาคู่เนี่ยเออเนี่ยตะแกยยาวน่ะฮะดิตะแกยเฮ้ยไอ้ตุ๊บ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 ต
ยาวยาวยาวนะเอ๊ะเอ๊ะเปี้ยนหนองปี้เนเด้เฮ้เปี้ยนหนองปี้เนเด้เฮ้ห่าวยาวยาวยาวนะเอ๊ะเอ๊ะเก๋งเอ๊ะฮักควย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 
တိုင်လာသူနဲ့ကြောက်နေကြောက်နေတာလည်းတမကိနေနာတန်းကခွန်နေကြောင်းလို့ကလေးမွေးချဲချဲလို့သူမေကျွန်တော်မဟုတ်တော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 ်ပြီးတော်ပြီးမေးမေးရောင်နာငါလည်းရှိတယ်ရောင်နာမေးရောင်မေးရောင်နာမသိတော်တော်ကြက်ထားငါတကယ်ရောင်နာမင်းကလုံးရောင်ခမင်းဒေးမီရောင်နာငါလည်းရောင်ငါတကယ်ရောင်နာဖယားသူမှုချုပ်ဖြစ်တကယ်ရောင်တတ်တာဖယားသူကျွန်တော်တကယ်ရောင်နာငါရောင်နာကိုမင်းမမီဘူးနော်မကလေးကျွန်တော်ကွဲတော့မယ်ငါကွဲတော့မယ်နှစ်ယောက်တည်းရှိတာကွဲတော့မယ်တဲဟုတ်ကွဲတာဘာမို့စိတ်ဝင်စားတယောက်တစ်ခွဲလုပ်လိုက်ပါဘာမို့ကွဲတာစိတ်ဝင်စားကွဲနေကြရရတယ်အဲ့ဒါဆိုခမင်းပြောလဲကတယ်ကခမင်းကဟောအဲ့ဒီကောင်ကလည်းဖယားသူကပါလေသူ့ကိုကျွန်တော်စိတ်ကုန်စားတယ်တကယ်တည်းကျွန်တော်မယောင်တတ်ဘူးအော်ဟုတ်တယ်ပေးလို့တော့တကယ်ရှိတာအော်ပြောဆိုရင်အာမိုးလိုက်တာဟာအာမိုးလေအာမိုးလိုက်တာအလိုအယုံသာအရေတောင်းရင်းကမာရင်ကြားရဲ့ဆေခိုင်းရဲ့ရကျုပ်စေတမန်တားလူပြေကိုအယောက်ဆင်းလို့လူပြေမှာလူသားတယောက်လူပြေနဲ့နဲ့ပြေချားမှာဟင်ကိုယ်ပဲလဲမသွားဒီပဲလဲမသွားအဲ့တော့သူ့ရဲ့ကုသိုလ်ကောင်းမှုဘလောက်ရှိလဲဆိုတာကိုအဲမေးပြီးတော့မှသူသွားတင်တဲ့နေရာကိုကျုပ်ကပို့ပေးရမှာတခါပုတ်လိုက်မယ်နိုးစေသတိဟောဟောပတ်စီဟင်မင်းကအပွဲလေးရထွက်ပြီးတော့ဇက်ထဲလိုက်နေတာဗောဟုတ်လားဘယ်လိုပဲကြောက်အောင်မရိုင်းနိုင်ဘူးအရင်ထိလိုက်ပေါင်းစီမဟုတ်ဟမ်ဟာနက် my name is စေတမနတဖယားစုနဲ့ဟာတကယ်နဲ့ဖယားစုကဒီနဲ့မကောလို့ဟုတ်လို့တကယ်နဲ့မင်းအခုဘယ်ရောက်နေတဲ့ခင်လဲအော်ဒါလားကံပဲကံပဲလူပြင်းနဲ့လက်ပြည်သားမှာမင်းရောက်နေတာဟုတ်ခင်ဗျာတကယ်နဲ့နဲ့ဒါပြီးလက်ပြည်ပြန်မှာအော်ပေါ့စီမင်းကလက်ပြည့်သွားတာအေးလေဟာမင်းအကတ်ကောင်းလို့မြန်လက်ပြည့်သွားတာအေးဒါတော့ဘာလို့ကြောက်ပြောနေလဲငါလည်းကတ်ချီလို့နဲ့ကအကတ်ရှိမလားနဲ့ရားမင်းလွတ်လိုက်တာတရားမင်းလွတ်လိုက်တာအေးလေဘာကိစ္စဟာဒါပြီးလက်ပြည့်ပြန်မယ်မင်းကုသိုလ်ကောင်းမှုအာကျုပ်ပရာဟိတဘွယ်မကောင်ဒီလူဘွယ်တော့ပေါ့မတော်ပြီဟာမဟုတ်လေငါမင်းနေတာမင်းလူပြည်မှာကုသိုလ်ကောင်းမှုမလုပ်ခဲ့လေအဲ့ဒီကုသိုလ်ကောင်းမှုတစ်ခုရရင်မင်းကိုလူပြည်ကိုပြန်ပို့ပေးမလို့အော်ခမရအဲ့ဒါအဲ့ကိစ္စဒီလိုလာတာပေါ့အေးလေအိုးနတ်ပြည်မပြန်ခဲ့တစ်ခုတော့ကိုကြီးပါလားကျွန်တော်အာကိုကြီးကျွန်တော်ထားပြီးသွားရင်ဂန္ဓမာဦးစင်းမှာလေပရိုမိုးရှင်းလေးရှိတယ်အဲ့ငါမလုပ်ပေးရမလားနှစ်ယောက်ပွဲလေးကျွန်တော်ပွဲလေးရှိတယ်ဗျာဘာလို့ပြောလဲငါသောင်းလေအော်ခမရဘာလို့နဲ့လက်ကလဲငါတိမ်ခွဲအော်တော်တော်နင်းနာပါမယ်လေတော်တော်နင်းနာပါမယ်ဘုရားသူ့ရဲ့ဗျာအော်ငါကီဘီဘိုးတွေကလည်းပါသေးတယ်လေတိုက်လို့မရဘူးနတ်သမီးအစည်းအဝေးရှိတယ်ပွဲကငါ့နာမည်နဲ့လာတာလေကွာခုနာမည်နဲ့လာကိုပိုယူကြီးလားဟေးတော့ဘုရားသူ့ရဲ့အခုမှတွေ့ဘူးတော့လေအဲ့တော့မင်းလူပြည်မှာကုသိုလ်ကောင်းမှုရှိမှမင်းတို့လူပြည်ကိုပြန်ပို့လို့ရအောင်အော်နော်အဲ့တော့မင်းလူပြည်မှာနေတော့မှမင်းအလူကြီးတိုင်းဘာလုပ်ခဲ့လဲဘုရားသူ့ရပါသေးရဲ့အလူကြီးတိုင်းကြီးလှုပ်ဖို့နေတာဒါနော်မိုးတွေမငှက်အောင်မနေကြိုးစားတယ်ဘာမှမလုပ်ဘူးဆယ်ဆယ်ကဟိုမင်းလူပြည်မှာနေတော့သူများအသက်တွေပဲမင်းမတတ်ဘူးမလားအာသူများအသက်တော့မတတ်ပါဘူးဒါပဲကျွန်တော်ကလူပြည်သမားရောတာဖို့သူများအသက်တော့မတတ်ဘူးရောဒါလည်းမိုးတွေမှာလည်းရက်ကွက်တဲ့ဘာဟိုအမဲပေါ်မှာဝက်ပေါ်မှာဆိုလို့လှုပ်ပေးရတော့အမမင်းလိမ့်နေတာဟဲ့မလိမ့်ဘူးလေကျွန်တော်သူများအသက်တတ်တာမဟုတ်ရောကိုပေါ်တယ်လေပေါ်တာလေရောဟုတ်လေအသားပေါ်တယ်ရောမင်းကုသိုလ်ကောင်းမှုရှိမှမင်းတို့လူပြည်ကိုပြန်ပို့လို့ရမှာအခုမင်းအားရေရောက်နေတာဟုတ်လားအဲ့ဒါဆိုကွာဟိုမင်းလူပြည်မှာနေတော့သူများသားပြုသမီးပြုလို့ချက်စည်းဘူးလားအာမေရတာခရရလေ
ပေါင်းပေါက်ရာသူကြီးကြီးခင်ဗျာထနေပါအာပေါင်းတယ်တရားတော်ကြီးဟုတ်တရားမှုပြောတရားမှာမရှိဘူးခင်ဗျာဆိုတယ်တရားမှာမရှိဘူးအဲ့ဒါဆိုအဲ့ဒါပြောတယ်မလို့ဘူးတရားတယ်ခုနေ့ကခင်ဗျာခေါ်လာတာဘာလို့လို့အဲ့ဒါလို့တော်လေခလာအဆုံးတော့ဟာဟုတ်ပြီနေနဲ့အလုပ်ကိစ္စပြောဖို့ငါခေါ်လာတာအဲ့ဒါလေအဲ့ဒါအလုပ်ကိစ္စပြောဖို့ခေါ်လာတာခင်ဗျာတော်မလားမင်းကလူပြီကိုပြန်ပို့ရမယ်ကုသိုလ်ကောင်းမှုတစ်ခုလောက်ပြောအဲ့ဒါဆိုရင်မင်းလူပြီမှနေတော့ဟိုသူများဟိုဘာမှုတော်ဝါတာမင်းလိမ်ပြီးတော့မပြောဘူးလားဟောလိမ်ပြီးတော့မပြောဘူးလေဗျာအေးလေကျုပ်ကတော်နေလိမ်ပြီးတော့တစ်ခါမှမပြောဘူးဒါမဲ့မှုတာဝါတာတော့နည်းနည်းလေးတော့တုံးတာဗောနည်းနည်းလေးဘာဘာလေးတော့ဟောကျုပ်တို့လို့ဆိုရင်နည်းနည်းတော့တုံးရတယ်လေဗျာဟောပွဲရလို့ရှိရင်ခင်ဗျာအေးအေးဘေးလိုက်ပါလားအေးလိုက်မယ်တပုံးပေးမယ်ဟိုရောက်တော့ဗျာဟောဘာဖြစ်လို့ဟောညနာလေးငယ်ပြီးတော့ဘာဖြစ်လို့9000ယူ8000ယူအဲ့ဒါလေးလေးတော့ပြောရအောင်ဗျာလိမ်တော့မဟုတ်ဘူးလေခင်ဗျာဘူးဟုတ်တယ်ဗျာလေးနည်းနည်းလေးခင်ဗျာစုလူရှင်တော့ပဲဟုတ်တယ်ဟုတ်တယ်နည်းနည်းလေးနည်းဟဲ့ဗျာအများကြီးတော့မပြောအဲ့တော့မင်းကငါလူပြီကိုပြန်ပို့မရမယ်အော်ခင်ဗျာလူပြီတော့မပို့ရနဲ့ဗျာပြန်ပို့မရမှာမပို့လို့မရဘူးကျွန်တော်ဟိုနှက်ပြီခေါ်လဲခေါ်နှက်ပြီခေါ်ရလို့မရဘူးငါနှက်ပိုင်းရထားတယောက်စီးပဲအော်လူဟိုနှက်ပြီကိုခေါ်လို့မရဘူးမရဘူးအော်ဒီလေကျွန်တော်ငရေပြီပို့ပေးပါလားအောင်ပါငရေပြီငရေပြီသွားနေနေမလို့မရဘူးငရေပြီဆိုတော့ဗီဇာရှိမှသွားလို့ရတာငရေပြီကဗီဇာရှိမှအေးလေဟုတ်လားဟုတ်တယ်မရဘူးငရေပြီသွားမင်းလူပြေပို့ရမယ်ကျွန်တော်လူပြေတော့မပို့ရလေလူပြေကိုမင်းကိုပို့ရမယ်ကျွန်တော်လူပြေပြန်မပို့ရလေဗျာမင်းအဲ့ဒါဆိုလူပြေကိုမသွားခြင်းနဲ့ဟိုစကားကိုမင်းမှန်ရအောင်မပြောနဲ့မှန်ရအောင်ပြောချိန်ပြီးပြောဖျားစုရပါလေကျွန်တော်လူပြေမသွားခြင်းကိုဟာလူပြေရောက်လို့ရှိရင်ကျွန်တော်အချိုးရဲ့သိန်း100လောက်ပေးရပါပြီးတော့ပွဲရဲကောင်းတယ်ကျွန်တော်ပြန်လိုက်ဓာတ်နဲ့ထိုးမယ်လို့ပြောလို့ဓာတ်နဲ့ထိုးမယ်ဖျားစုရပါလေဗျာဖျားစုရပါလေငါလိုနဲ့ရုပ်တော့မင်းကိုဓာတ်မဟုတ်လမ်းထဲမှာထိုးမှာကွာကောင်းကြီးကောင်းကြီးကျွန်တော်တို့ပြောပြီးနေဆက်သွားတဲ့ကောင်းကြီးလေးကတော့ဘုရားစုပါတည်းရဲ့ဟုတ်ကဲ့တက်တလောက်မတ်တလောက်လေးတွေကိုကျွန်တော်တို့ပြောပြရတာပါမှန်ပါရှင်ပြိုင်လေးတို့သဘောမှမထားပါဘူးခင်ဗျာရှင်ဒီများလည်းစီပါဗျာဟုတ်ကဲ့အဲ့တော့တရေကမယွေးမှာပဲတချင်းသွားပုံဖို့ဆိုတော့အမှန်တရားကိုတရားလောက်ပါပုံမကြောက်တော့ပါဘူးဘုရားတရားသံသမီးပါဆရာသမားငါးပါးအနန္တဥဒိဋ္ဌာစကားတော်ဆိုင်အမှန်နဲ့ပေါင်းမုံနဲ့ပေါက်စီရဲ့ဘုရားစုပါတည်းဆိုတဲ့ခေါင်းစဉ်အောက်မှာဖြော်ပြပြဆက်မှုကိုသမဏစင့်လို့ဒီနေရာမှာရန်နာဝင်ပြုပေးပါခင်ဗျာဘောရလေကိုစီဟာအခုပြန်သွားတယ်ခင်ဗျာပေါင်းမုံနဲ့ပေါက်စီဟုတ်ကဲ့ကြောင်တော့လှစ်လှစ်လှစ်နေနေတာအနိုင်မခံအရှုံးမပြေဒါလည်းပါဗျာဟိုအိမ်တော်ရာချင်းကသမားများလို့ပေါ့ဟုတ်ကဲ့ကိုလွယ်ကြတော့မတော်တာမကြသရန်လीတပတ်ကပြစ်လိုက်တဲ့လုံရပြန်ပြီးအုတ်တခါနာလीမစ္စတရောပါတော့တော်ကောင်းပါလေခလေးဟုတ်ကဲ့ဓမ္မသာလीလူရှင်တော်ဟုတ်ကဲ့ကျန်တို့နော်ဟုတ်ကဲ့ဖန်သားများကြီးကြည့်ကြည့်နေပရိသတ်တွေကပရိသတ်ကလည်းရည်ပြမောစရာအနှစ်သာရပြည့်อ่ะဟုတ်ကဲ့ဟုတ်ကဲ့ဒီစီစီလေးကိုကုညီပံ့ပိုးတာကတော့ဖရူဇာအေးမီတုတ်ကွေးဖြာနာပျောက်စီပဲဖြစ်ပါတယ်မှန်တယ်မှန်တယ်ဒီဖရူဇာဟာယာဒီမွေဖြစ်တတ်တဲ့အေးမီချင်းဖြာနာကြိုက်ခဲချင်းနာစေးနာပိတ်ဖြစ်ချင်းထိရောက်မှုရှိဆုံးအမြန်ဆုံးတက်တာပျောက်ကင်းစေပါれခမထိရောက်ဆုံးနဲ့အမြန်ဆုံးတက်တာပျောက်ကင်းစေမှာတော့ဖရူဇာဖရူဇာပါပဲအဲ့တော့သူ့ကိုကျွန်တော် AA Medical Products Limited ကနေပြီးတော့မှတင်သွင်းဖြတ်ချီပါれအဲဖရူဇာဆေးကိုမှားယူခြင်းကိုစီးရဲ့ဘယ်ကိုမှားယူอ่ะမှားယူမယ်ဆိုရင်တော့ AA Medical Products Limited ဟုတ်ကဲ့ဖုန်းနံပါတ်က3193936 4ကိုဆက်သွယ်ပြီးတော့မှာယူပါဟုတ်ကဲ့အမျိုးမြင့်အနေနဲ့ဆိုင်တိုင်းမှာလဲဝယ်ယူရရှိနိုင်တယ်ဆိုတဲ့အကြောင်းဟုတ်ကဲ့ကျွန်တော်တို့ကြီးညာအပ်ပါတယ်ဟုတ်တယ်လေဗျာကျွန်တော်တို့ဒီအတွဲနှစ်တွဲဟုတ်ကဲ့ပြိုင်ပွဲဝင်သွားတာကိုအမှတ်သင်းလေးလည်းရောက်ရှိလာပါဘူးရောက်ရှိလာပြီပေါင်းဆုံးပြိုင်နာကတော့ကျွန်တော်တို့ပိုင်ကျော်နဲ့ချီဦးဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ပေးတတ်မြတ်ရေခုံနေပါပြီအဲ့တော့ပိုင်ကျော်နဲ့ချီဦးပြိုင်ပွဲဝင်သွားတဲ့အမှတ်စင်းကိုကျွန်တော်ပြောရမယ်ဆိုလို့ရှိရင်တော့အမတ်တရားဖြစ်ပါတယ်ခင်ဗျာဟာတရားနဲ့ပေါင်းနဲ့ပေါင်းစီတော့နော်ဟုတ်ကဲ့ဟုတ်ကဲ့တရားကြည့်အောင်ဖတ်ပြလိုက်ပါဦးခင်ဗျာကဲပေါင်းမုန်းနဲ့ပေါက်စီရဲ့ရမှတ်တရားနဲ့ငားမှတ်ဖြစ်ပါတယ်ခင်ဗျာမျိုးလက်ဆောင်များပေးတဲ့တကြောင်လဲသူသားမတောင်ကြီးပုဂ္ဂိုလ်များအထူးတည်းလည်းပဲကျေးဇူးတင်ပါတယ်ဟုတ်ကဲ့အဲအားလုံးကျွန်တော်နောက်ပတ်
ဟုတ်တယ်နောက်ပါဒီလိုပဲကြောက်ဒီနေရာမှာလူရှင်တော်သားမှချင်းဘယ်ဘွဲ့နဲ့ဘယ်ဘွဲ့နောက်ခဏဟုတ်ကဲ့ဘလို့လူရှင်တော်လေးတွေရှင်မြန်ရမယ်ဆိုတာကိုစောင့်မျှော်အားပေးကြဖို့ကြိုတင်ပြီးတော့ဖိတ်မဲ့တကားပြုရင်းပြင်းယနေ့ကျွန်တော်ဒီနေ့ပြိုင်ပွဲလေးကတော့ဒီမှာနေမဲ့နေသိတံပါခင်ဗျာသာပြင်းညာသွင်းညတို့တဲ့မြင်မသာသာပြင်းညာသွင်းညတို့တဲ့မြင်မအသက်ရှင်ချမ်းမာတဲ့မြာဟိုညာဒီလက်ချမ်းများနဲ့လူရှင်တော်စားမပြတ်ဒီနေပါများလာဟာဟာဟာ SPA အစတာဟာဟာဟာလူရှင်ပြောလူရှင်တော်